မင်းစနာဝဲရမှာလားဒါတားကြိုက်တာဝဲရမှာလားကဲတားဘယ်ဟာကြိုက်တော့ဒါလက်ပတ်ဆိုလို့ရှိရင်ဟာလေဟာလေအာဒါလားဟာလေဟာလေဒါတားဝဲနေကြဒါလေးဝတ်ပါလားတားရဲ့တခါတလေအမေတို့ကြိုက်တာလေစိတ်နေနော်လာပါလေတားရဲ့အဲ့ဒါစိတ်ရင်းဖြစ်နေလို့ဩအနှစ်ကလေးနဲ့ဆိုတော့လာဘူးလားပြေပြေဟောမှာလားအေးမေတ္တာလက်တော့တော့တားကြတာကိုတားကြတာကဲဝက်ပါတော့ဝက်ပါဒါလေးဝင်မယ်တော့ဆမ်ကြာအဲ့ဒါမွေးချင်ဒါလေးဝင်ဒါလေးရဒါလေးဝင်လိုက်ပါအဲ့ဒါတော့ပြီလားတော့တော့ဆွဲကြည့်ဝတ်တော့နော်ဝတ်တော့လားဒါလေးဝတ်တော့နော်ဝတ်တော့နော်ထားတော့နော်ဒါလေးဆက်ပြေလားညာပေါ့ဟမ်ဒါဝတ်တယ်ပေါ့နော်ဒီညာကာပြောင်းလိုက်တာမဟုတ်ဘူးဝတ်တလုံးကမူးပြီးတော့တိုက်လိုက်တာကာပြင်ထားတာဒါအမိကာဩတော့ဘယ်တော့ပြင်ရပါ့ကွာဒီကတော့နောက်10လောက်ဆိုရပြီဘယ်လောက်ကုန်ပါလဲ390ဆရာပိတ်သက်တွေလည်းကြိုင်နှုတ်ဆက်ပြီးပါကများကလာလိုက်ခဲ့ပြီးလိုက်ခဲ့ပါကျွန်တော်ဘာအချင်းနဲ့ဖြောင်းပြမလဲဆိုတော့ရော့ပါမယ်ပက်ပါမယ်ရက်ကိပါမယ်ရက်ပါမယ်လို့ဆိုဆိုမှာဒီနေ့အနည်းဆုံး15ပုံနဲ့16ပုံပေါ့တမီလာမင်္ဂလာပါတမီကိုစောဒီနေ့ရဲ့ကူးလေးဒီပေါ်ဖြောင်းရဲ့ကူးလေးသူရှိရဆိုလို့လာတာဟုတ်ကဲ့တမီဟုတ်ကဲ့ရှိတယ်အဲ့လိုနေလေကိုစမ်းကိုဟာပြင်ဆင်နေပြီကိုရီးယားတကြွအဲ့လာခဲ့လာတမီလာတာပြအတ္တမတမဟောမင်္ဂလာပါရှင်ဟောမင်္ဂလာပါဆရာမတွေ့ရကြပြီဟုတ်ကဲ့ဟုတ်ကဲ့ပေါ်ဝင်ထားပြီမယ်ဆရာမအရင်တိုင်းပြန်ဖြစ်နေတော့နည်းနည်းပြောပြပြီ။တချင်းဆိုမှာဆိုအတုတက်တာဟာတာပေါ့။ကဲ။တပုံစံလည်းပဲနော်အရင်အရှိနဲ့။ဒီလိုပဲလေ။ဒါဒီနေ့ပြင်ဆင်မှုလေးလည်းနည်းနည်းပြောပြပြီပါအောင်ဒါဘာတွေလုပ်နေလဲပေါ့လို့။ဘာတွေလုပ်နေလဲဆိုတော့ကျွန်တော်ပြင်ဆင်တာမဟုတ်ဘူး။အဲရမိသားစုကိုပြင်ဆင်ပေးရပါဗျ။ဆရာဘာတွေရောက်ဖို့ရှိသေးလဲ။မိုက်စားဖို့ဘလိုရောက်ရှိသေးလဲ။ဒါနည်းနည်းပဲရှိသေးတယ်။အမေနဲ့လို့ပါပါဝဲလာအမေကဝက်ပို့လို့ရှိတယ်တာဟာတာဒါလေးကဟဲ့တာဒါလေးဝက်တာနော်ဒါလေးလှဟုတ်ဟုတ်နော်ဟုတ်အဲ့လေးဝက先接啦接啦不好对先接啦你刚回来你刚啊是啦你咋了好的你要回来那没对于呀哈哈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 ဘာလဲဆိုဆိုင်တဲ့ဖြစ်တယ်မြောက်ကလာမြောက်ကလာဆိုတာကျွန်တော်ရဲ့ဘာပြောလဲအောင်မြေအောင်မြေဆိုတော့ဒီနေ့လည်းအောင်မြေမယ်လို့ယုံကြည်ပါတယ်ဆိုတော့အောင်မြေပေါ့မြောက်ကလာအောင်မြေဖြစ်တယ်ဆိုတော့ဘယ်လိုကြောက်များလဲအဲ့ဒါလေးလေးပြပြပြပါဦးမြောက်ကလာဘယ်နေရာပဲကကအရင်တော့ဇပွဲလို့ကခဲ့တောင်မှအများနဲ့အောင်ခဲ့တဲ့နေရာရယ်ဆိုတော့ဒီနေ့လည်းအောင်မယ်လို့ထင်လို့တက်ခလိုက်တာပါမြောက်ကလာဆိုတော့အဓိကကခဲ့ဘူးတာကတော့မဲလမှုတို့ဘာတို့ကတော့တစ်ခါတစ်ခါတော့ပဲအဓိကကခဲ့ဘူးတာမေတာဝီဟုတ်လားဓမ္မပါလာဓမ္မပါလာနော်ဒါကကျွန်တော်ဦးလေးပါမန်နေဂျာဓမ္မပါလာပါခဲ့ဘူးတာတော့ဘုရားဟိုတောင်မှဆွမ်းဘုရားလို့ပေးထားတာဆွမ်းနဲ့စပြီးဖွင့်တဲ့ပွဲမလို့မလို့ဆွမ်းပေးတဲ့ရက်ကိုသတ်မှတ်ပြီးတော့အဲ့လိုမျိုးဘုရားပွဲလို့မျိုးသတ်မှတ်ထားဆိုတော့အဲ့လိုမျိုးပါအဲကြောင့်မလို့လက်ခံပြတာပါဗျဆိုတော့ညောက်ကမှာကိုယ်ပြိတ်သက်ကြီးကိုချစ်ခင်အားပေးကြတဲ့ပြိတ်သက်ကြီးဘလောက်တောင်ရှိမဲလို့ရောပြပြပွဲလို့ဆိုတော့အများကြီးပေါ့အခုကတော့ဘားတို့စားတော့ဆိုင်လို့ဆိုတော့ကျွန်တော်ကြိုက်တာကြည်တာမိန်ကလေးလေ
အခုကသွားမှာအရက်ဆိုင်ဆိုတော့ဘယ်လိုလဲတော့မသိသေးဘူးလိုက်ကြည့်ပေါ့ကိုဗစ်တရပဲကြားပြီကြားပြီပြီးတော့မြန်မာနှစ်အမေဘယ်လိုလဲဒါမြန်မာနှစ်သက်လားဟုတ်တယ်လေမြန်မာနှစ်သက်ဆိုလို့ရှိရင်မြန်မာနှစ်သက်မှာဒါပရမအောင်ဆုံးပွဲပေါ့တော်ကြိုးစားရတယ်တစ်ချက်နဲ့ကြက်နေရတယ်မဆိုရကြတော့ဒါညီတော့မှာတားမဟုတ်အဲ့ဒါအေးတားလို့တင်နေလို့မိမမမရသေးရဗျာဘယ်သူလေးလဲမိတ်ဆက်ပေးရောမိုက်စားလေးမိတ်ဆက်ပေးအောင်ဆိုလို့ရှင်ရှေ့ရောက်မှာမိတ်ဆက်မှာကျွန်တော်နည်းနည်းရှိုင်းလိုက်အောင်ပဲတားဟိုကတခါလဲတော့လက်စားဝတ်လိုက်အမေစနာဝဲရမလားတားကြိုက်တာဝဲရမလားကဲတားဘယ်ဟာကြိုက်တော့တားလက်ပတ်ဆိုလို့ရှင်ဟာလေဟာလေအာဒါလားဟာလေဟာလေဒါတားဝင်နေကြဒါလေးဝတ်ပါလားတားရဲ့တခါတလေအမေတို့ကြိုက်တာလေစိတ်နေနော်လာပါလေတိုက်အဲ့ဒါစိတ်ရင်းဖြစ်နေလို့ဩအနှစ်ကလေးနဲ့ဆိုတော့လာဘူးလားပြေပြေဟောမှာလေအေးနှစ်ကလေးနဲ့စိတ်ရင်းနဲ့ဆိုတော့လာတယ်နိတာဒါလေးကဒါဘယ်ရဝယ်ထားလဲဒါသမီးအန်တီဆန်ရနေပြီးတော့ตาအော်ရမှာထားတာဩဆိုင်နာမည်လေးပြောပြရစီအန်ထက်မြအောင်ရွှေဆိုင်လိုင်ရပဲဒါကဘုမောင်းကြိုက်လားအဲ့ဒါလေးကြိုက်တယ်မင်းဒါလက်တော့တားကြတာကိုတားကြတာကဲဝက်ပါတော့ဝက်ပါဒါလေးဝင်မယ်တော့ကြံကြအော်အော်မောချင်ဒါလေးဝင်ဒါလေးရဒါလေးဝင်လိုက်ပါအဲ့ဒါတော့ပြီလားတော်ပြီတော်ပြီဆွဲကျိုးရင်ဝတ်တော့နော်ဝတ်တော့လားဒါလေးဝတ်တော့နော်ဝတ်တော့နော်ထားရတော့နော်အေးအေးဒီတိုင်းလေးလောက်ပါရှယ်ရှယ်မှန်တယ်ပြပါအောင်ဒီဘက်ကိုကြိုက်လားကုန်တော့ကြိုက်တယ်အမေစနာဆိုတော့ဆိုအများကြီးလက်စွပ်တွေတော့ပူကြိုက်တာတွေ့ရတယ်เนาะအများကြီးဝယ်တယ်သူများကြီးတော့စရတယ်ဟဲ့လားဘယ်လိုစရလဲပြောလို့ရပါမလဲမသိဘူးဟိုနေ့မှာ Facebook မှာကြည်လဲကြည်လိုက်ရောကောင်လေးတရားတော့နာမည်ကြီးတဲ့အဲ့လိုမျိုးလက်စွပ်တွေငါခွက်လာဝယ်တာကိုစမ်းရမ်းမိုက်တယ်တဲ့သူကတော့ကောင်းတာပြောတာပါကြည်လိုက်ရတယ်ကိုဂျိုးလေးလားညီလေးဂျိုးလေးလားမသိဘူးသူတချင်းကိုဆိုထားတဲ့ movie မီလီယံ3မီလီယံလား4မီလီယံလားကြော်တဲ့ဟာလေးပေါ့ Facebook ကတင်ထားတဲ့ဟာလေးအဲ့မှာတော့အများကြီးဝတ်တယ်အတင်းနဲ့လည်းလျှော့ဝတ်ထားဟုတ်ကဲ့ဆရာပွဲကြီးဆိုအမြဲတမ်းအဲ့လိုအစ်စ်တွေပဲဟိုအစ်စ်တွေပဲဝတ်တာများဟာလားအဲ့လိုရလဲမဟုတ်ဘူးအလန်တာဒါဆိုပေါ့လေပေါ့ဆိုကြတော့ဥပမာပြမယ်နော်သူချက်လိုက်ချလိုက်တယ်မကကြီးနဲ့ညလိုက်အဲ့ဒါကကြီးနဲ့ညလိုက်ပြီးလက်ကိုဆက်လိုက်အဲ့လက်ဆက်ဖြစ်သွားတယ်ဆိုဗန်ဒူလာရအောင်မနေ့調査နေရတယ်ဒါလေးဆက်ပြေလားဟမ်ဟုတ်ဒါပဲတည်းပဲနော်ဒီညโอเคကျွန်တော်ဘာအချင်းနဲ့ဖြောင်းရမလဲဆိုတော့ရော့ပါမယ်ပော့ပါမယ်ရက်ကိပါမယ်ရက်ပါမယ်လို့ဆိုဆိုဒီနေ့အနည်းဆုံး15ပုံနဲ့16ပုံပေါ့ဟာဒါရက်ကိလေးပေါ့နော်ဒီချင်းလေးရပါ Facebook မှာတင်မှုပါလေကျွန်တော်ကိုယ်တိုင်ဂီတာတီးပြီးအောင်လေမင်းချောင်းလေးရေပြောပြတော့ငါမင်းရေလေးသူတို့ပြင်းငါရဲ့ချင်းတော့ပြောပြပါလို့ပါသူနေလာရဲ့ဆိုရင်တော့La te vino yo
ကပဲမှာဒီမာလေးဟောတာမောင်ခိုင်းလိုက်မယ်အေมาดูด่าตัวเรามาป่ะโอเคๆสกาเปียงไล่กาเปียงไล่ตาบ่โหดโลอ่ะมูบิ้วต่ายไล่กาเปลี่ยนดาล่ะดาอเมริกาอ๋อสอไปรอบเปลี่ยนไปกูกาดีจ้ะเนาะ10แล้วสอยาไปบ่กลัวมาเลย390ฉันน่ะปริศาจดิเลยแจ้งนึกเสร็จไปบ่ล่ะเนี่ยกูหลอไลค์แค่ไปกูไลค์แค่มาThank you.